အစကတော့မပြောဘူးလို့နေတာပဲဒါပေမဲ့မနေနိုင်လို့ဟေးမနေနိုင်လို့ဘေးလေးတထောင်ပြေးဝယ်ပြီးတော့အခုဗီဒီယိုရိုက်ပြီးတင်ပြီးပြောတာနော်ပတ်စံမရှိလို့ဘေးချွေတာပြီးတော့တထောင်ဘူးတထောင်ဘူးဝဲဝဲသုံးနေတာနော်တစ်တော်လေးကြည့်လိုက် Facebook လေးကြည့်လိုက်နေကိုကဩဘာဘ ഹു တုတာလေးများရှိမလို့ဘာလေးများသတင်းထူးမလဲဆိုပြီးတက်ကြည့်တာတခါတက်ကြည့်လဲမောင်ရဲ့ရှိမှမြင်နေရတာတခါတက်ကြည့်လဲမောင်ရဲ့ရှိမှမြင်နေရတာနောက်တခါတက်ကြည့်လဲမောင်ရဲ့ရှိမှမြင်နေရတာအဲ့ဒါနဲ့ဘေးကကုန်ရောနော်ဘာပြောချင်မူနင်းတို့ဟာတောင်းတောင်းပဲကောင်းတယ်တောင်းတောင်းပဲကောင်းတယ်အားရှိမောင်ရဲ့ရှိမှကြည့်ပဲအဲ့မဲတဲ့အရာဘာတို့ပြောပါအောင်ကြုတ်ပြောပါအောင်တောင်းတောင်းဆုံးကမပြောပါဘူးဟဲ့နော်အခုကနင်းတို့ဟာလုံးကိုလွန်လွန်းတယ်ပတ်သက်မရှိလို့မှဘေးလေးတထောင်မထည့်ရပါလေဆိုမှနေရောအဲ့ဒီတထောင်လုံးကမောင်ရဲ့ရှိမှမြင်နေရတာမေးတဲ့အရာလေးတစ်ခုကိုအဲ့ဒါနဲ့ကုံသွားတယ်ဘာမှလည်းမကြည့်လိုက်ရအောင်အဲ့မောင်ရဲ့ရှိမှနဲ့ထင်မောင်ရဲ့ရှိမှထင်ကုံသွားတယ်မပြောချင်ဘူးအဲ့မောင်ရဲ့ရှိမှမဲတဲ့အရာဘာလဲပြောပါအောင်ကြုံပြောကြပါအောင်